မဲ့မင်္ဂလာပါ UK Matchရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ပုံမှန်အားဖြင့်တော့ Premier League ပါဝင် La Liga နဲ့တခြားပြိုင်ပွဲတွေမှာစိတ်ဝင်စားစရာအကြောင်းတွေအများကြီးရှိတဲ့အချိန်ဒီနေ့ရာသီ Italy Serie A ကခါတိုင်းနှစ်ထက်ပိုပြီးတော့အကျိတ်နဲ့ရှိလာနိုင်တယ်။ပြည်သက်တွေပုံမစိတ်ဝင်စားလာနိုင်တယ်။ပြီးခဲ့တဲ့ရက်ပိုင်းအတွင်းဒီ Juventus နဲ့ Italy လူမျိုးနီးပြဟောင်းဖြစ်သလိုအင်္ဂလန်လက်ဝဲစင်အသင်းကိုလည်းနီးပြဖြစ်လုပ်ခဲ့မှုတဲ့ Fabio Capello ကသူ့ရဲ့ကလပ်ဟောင်း Juventus ထက်စာရင်ဒီနေ့ရာသီမှာ Serie A မှာဘိုးဆွဲနိုင်မဲ့အသင်းကသူ့ရဲ့ favorite အသင်းက Inter Milan ဖြစ်တယ်ဆိုပြီးပြောထားတယ်။ဒါကိုကြည့်ချင်းအဖြစ်ဒီနေ့ရာသီမှာ9နှစ်ဆက် Juventus Serie A မှာစိုးမိုးထားတဲ့ Serie A ပြိုင်ပွဲကို Andrea Pirlo ရဲ့အသင်းကပဲချန်ပီယံဖြစ်မလား Antonio Conte ရဲ့အသင်းကဒီတစ်ချိန်မှာ Inter Milan ပြန်လဲဥမော်လိုက်နာမှာလားဒါအပြင် AC Milan တို့ Roma တို့ Napoli တို့ Lazio တို့ Atalanta တို့အသင်းတွေကရောဘယ်လိုလဲဆိုတော့အမှန်တိုင်းပြောရင်တော့ဒီနေ့ရာသီ Serie A ကခါတိုင်းနှစ်ထက်ပိုအကျိတ်နဲ့ရှိမှာအထူးသဖြင့် Atalanta ရဲ့ Napoli ရဲ့ Juventus ရဲ့ Inter Milan ရဲ့ဒီလေးသင်းကကျန်တဲ့အသင်းတွေနည်းနည်းလေးပို့ပြီးတော့ advance ဖြစ်လာနိုင်ပြီးတော့မှLazio တို့ AC Milan တို့ Roma တို့ကတော့သူတို့၄သင်းရဲ့အောက်မှာအတိုင်းအတာတစ်ခုဒီဒုက္ခပေးမယ်မထင်မပဲ Serie A က17ကို9သင်း race ဖြစ်သွားနိုင်တယ်လက်ရှိနေထားရ Ronaldo ရှိတဲ့ Juventus ကဘယ်တော့ခါမှ short လို့မရသလိုအချိန်မီဘိုးဆွဲနိုင်တဲ့အသင်းဘာကြောင့်လဲနီးပြဘသူပဲကင်Cristiano Ronaldo လိုတကူရီဆွမ်းဆောင်နိုင်တဲ့အကောင်းဆုံးကစားမတစ်ယောက်ပါဝင်တဲ့အသင်းမှာ Juventus စီကနေအများကြီးမျှော်လင့်လို့ရပါတယ်ပြီးခဲ့တဲ့ရာသီမှာ Mauricio Sarri အသင်းကအားနည်းမှုတွေပြဿနာတွေရုန်းကန်မှုတွေရှိပေမဲ့ Ronaldo ရှိကသွင်းကိုတွေ Juventus ကအချိန်တန်ရင်သူတို့ပဲရအောင်ဆွမ်းဆောင်နိုင်တဲ့အနေအထားမျိုးရှိတယ်ဒါပေမဲ့ဒီနေ့ရာသီ Andrea Pirlo ရဲ့အသင်းကမနစ်က Ronaldo ကိုအရန်အားကိုးထားတဲ့စာရင် team ကိုပူ balance မျှအောင်သူစပြီးပြုလုပ်လာတယ်။ဝါရင်ကစားမတွေကိုထုတ်ပြီးတော့လူငယ်ကစားမတွေနဲ့အစားထိုးတယ်။ Fiorentina ကခေါ်ထားတဲ့ Federico Chiesa အပါဝင်လူငယ်ကစားမလေးတွေသူတို့အားဖြည့်လာတဲ့အပြင်ခဒီယာဆိုလည်းဒီနေ့ရာသီမှာသူလုံးဝမသုံးတော့တဲ့အနေအထားတွေကိုကြည့်ရင် Juventus ဟာခါတိုင်းတက်ပို့ပြီးတော့တင်းပိုဆန်လာတယ်ကစားပုံပို့ပြီးတော့တည်ငြိမ်လာတယ်ပြီးခဲ့ရာသီတော့ကြည့်ရင် Juventus ကအမှတ်ပေးချန်ပီယံတာဖြစ်တာ Serie A မှာတကယ်ကစားပုံအကောင်းဆုံးသင်ဟာ Atalanta အသင်းပြီးတော့မှ Lazio အသင်း Napoli အသင်း Inter Milan တို့ AC Milan ပါသေးတယ် Juventus ကအဲ့ဒီနေနေရှင်တော့ကစားပုံမကောင်းဘူးဒါပေမဲ့ Juventus မှာဂိုးသွင်းတေချာတဲ့ Ronaldo လိုကစားမမျိုးရှိတဲ့အခါမှာအချိန်တိုင်းရင်သူတို့ကသုံးမှတ်ကောင်းကောင်းယူနိုင်စွာရှိတယ်ဒါပေမဲ့ဒီနေ့ရာသီမှာ Andrea Pirlo ကသူ့အသင်းကိုကောင်းကောင်း transform လုပ်ပြီး step by step သူပြုပြင်ပြောင်းလဲတဲ့အခါမှာ Juventus ရဲ့အကောင်းဆုံးအခြေအနေကိုကျွန်တော်တို့တွေ့မြင်ရဖို့ရှိတယ်ဆိုတော့ Serie A မှာ Fabio Capello ပြောသလိုမျိုး Inter Milan ကို Juventus ကကြောက်ရပြီလားဆိုတော့ Juventus ကဘယ်လိုပဲဖြစ်ဖြစ် clear favorite ဖြစ်နေတော့ပဲတောင်တင်းနဲ့ကစားသမားနောက်တန်းမှာဆိုရင်ပြ Bonucci, Chiellini ဒီလစ်အပြင်ထိပ်တန်းရှိတဲ့ကစားသမားတွေကိုသမား White Chesney, Buffon right back မှာလည်းသူတို့ Cuadrado ရှိတယ် Danilo ရှိတယ် left back မှာလည်းကစားသမားတွေအဆုံရှိတယ်သူတို့နေရာမှာပြောစရာလုံးဝမရှိပေမဲ့Inter Milan အသင်းကိုရောတကယ်တမ်းကြောက်ရပြီလား Antonio Conte ကတော့ Juventus နဲ့အမှတ်ပေးချန်ပီယံ၄ချိန်ရယူခဲ့ဘူးတယ်သူ့လက်ထက်မှာတကယ်ကောင်းခဲ့တဲ့အသင်းတစ်လျှောက်လို့ Inter Milan ကိုသူကင်ပြီးတဲ့အချိန်မှာ Europa League ဘိုလိုပွဲတက်တယ်ဒါအပြင် Serie A မှာလည်း Juventus နဲ့တမှတ်ပဲကွာတယ်ဒါကိုကြည့်ချင်းအဖြစ် Inter ဟာ step by step gap ကို close ဖြစ်အောင်လှုပ်လာပြီးခဲ့တဲ့ရာသီမှာဒီရာသီကုန်ကနေအဆုံးသက်ပိုင်းတွေမှာ Inter Milan ချီချိုတဲ့အပိုင်းတွေရှိပေမဲ့ Conte ကသူ့လိုချင်တဲ့ကစားမတွေကိုစနစ်တကျစတင်ဖြည့်ဆည်းတဲ့အခါမှာ Inter ကိုကျွန်တော်တို့စောင့်ကြည့်ရတဲ့အသင်းဒါကြောင့် Capello က Inter Milan အသင်းကိုသူစိတ်ဝင်စားပြီးတော့ဒီနေ့ရာသီသူ့ရဲ့ favorite အသင်းဖြစ်သူသတ်မှတ်တယ်လက်ရှိနေထားတဲ့ Inter Milan မှာ Lautaro Martinez ရှိတယ် Lukaku ရှိတယ်ဒါအပြင်ကွင်းလယ်မှာလည်းကစားမတွေအများကြီးရှိတယ်နော် Eriksen လိုကစားမမျိုးတော့အရန်ဖြစ်နေတဲ့အချိန် Inter Milan မှာအခုသူအားကိုးနေတဲ့တောင်ပံမှာ Hakimi လိုကစားမကိုခေါ်ထားတာသူတော်တော်လေးသဘောကျတယ်ဒီကြားထဲမှာလူငယ်ကစားမတွေက Brella တို့ဘာတို့ဝါရင်ကစားမတွေလည်းသူ့ရှိမှာရှိတယ်ခံစစ်မှာလည်းတော်တော်လေး solid ဖြစ်တယ် Inter ဟာခါတိုင်းနှစ်ထက်ပူတောင်တင်းတဲ့အသင်းဆိုတာတော့ယုံကြည်ရဖို့အများကြီးကောင်းတယ်အထူးသဖြင့်ကွန်တေကိုင်တဲ့အသင်းကိုကျွန်တော်သဘောကျတာကမမထန်ထန်ကစားနိုင်တယ်သူတို့မှာ idea ကောင်းကောင်းတစ်ခုရှိတယ် plan ကောင်းကောင်းရှိတယ်သူ့အနေနဲ့ wing back နဲ့ကစားမယ်သူတို့ wing back full back နဲ့ကစားမယ်လဲ full back defense performance ကိုလည်းပြနိုင်တယ်သူတို့မှာတံပြန်တိုက်စစ်ကကစားနိုင်တဲ့လှုပ်အားတွေကျွန်တော်တို့ဘယ်ကမှမသိတဲ့ကစားမတွေနဲ့လည်းသူကောင်းကောင်းအလုပ်ဖြစ်အောင်လုပ်နိုင်တယ်ဒါဟာ Antonio Conte ရဲ့ထူးထူးခြားချက်ပဲဆိုတော့ဒါကြောင့် Capello ကဒီအသင်းကိုသူစိတ်ဝင်စားရင်းနဲ့ရေပန်းစားတယ်ဆိုပြီးသူပြောထားတာပါနောက်တစ်သင်းကတော့ Atlanta အသင်းကအမတန်ကောင်းတဲ့အသင်း Muriel ရှိတယ် Zapata ရှိတယ်တိုက်စစ်ပိုင်းမှာ Fabi Gomez တို့ De Jong တို့ကစားမတွေအများကြီးပိုင်ဆိုင်ထားတယ်ပြီးခဲ့နှစ်က Champions League quarter final တက်တယ်သူတို့အသင်းရဲ့အဆင့်တန်းသူတို့အသင်းရဲ့ကစားပုံသူတို့အသင်းရဲ့ style of play Lazio ကိုဝေးကွင်းမှာ၄ဂိုးတကူနဲ့နိုင်တဲ့ခြေစွမ်းကိုကြည့်ရင် Atlanta ဟာဒီနှစ်ရာသီမှာတော်တော်ကိုခြေစွမ်းကောင်းတဲ့အသင်းဖြစ်တတ်မှတ်ရမှာ
သူတို့အသင်းသမိုင်းတစ်လျှောက်မှာ CDA မှာဒီထိတ်ကအသင်းတွေကိုစပြီး pressure ပေးလာပြီးချန်ပီယံလိလို့ပြိုင်ပွဲမှုဝင်ခွင့်ရတာတော့မှအိမ်ကွင်းမရှိလို့ချန်ပီယံလိကိုဆန်စီရိုကိုသူတို့အိမ်ကွင်းပြည့်သုံးနေရတဲ့အသင်းက CDA ရဲ့မကြာမီအချိန်တွင်းတစ်ခုမှာတိုင်းတာတစ်ခုဒီ CDA ချန်ပီယံဆုကိုချင်းချောက်လာနိုင်မဲ့အခြေအနေလက်ရှိအနေထားအရဂိုးသမားကနေစပြီးတော့နေရာဆုံးမှာအတ္တလန်နာဟာတော်တော်လေးကောင်းတယ်ကျွန်တော်သဘောကျတာကအတ္တလန်နာရဲ့ကစားပုံသူတို့ရဲ့စိတ်သက်ပိုင်းဆိုင်ရာအမြဲတမ်း attacking ကစားတယ်သူတို့ရဲ့ forward thinking နောက်နီးပြ Gasparini ရဲ့ view ဟာတွေကိုတော်တော်သဘောကျတယ်ဒါကြောင့်ဒီနေ့ရာဒီမှာအတ္တလန်နာဟာစောင့်ကြည့်ရမယ်အသင်းနောက်ထပ်တစ်သင်းက Gattuso ရဲ့ Napoli စောပိုင်းတုန်းက Carlo Ancelotti ရဲ့နေရာမှာအစားထိုးတုန်းက Gattuso ကငပိုးပါ AC Milan မှာတုန်းကလည်းငပိုးပါလို့ထင်ပေမဲ့ Napoli ကိုသူ transform လုပ်တာတဲ့အခါမှာတကယ့်ကို proper attacking အသင်းဖြစ်သူကောင်းကောင်းတွေ့လာတယ် Napoli ရဲ့ကစားအားသူမကြိုက်တဲ့ကစားမတွေကိုသူရောင်းထုတ်ပြီးတဲ့အခါမှာသူ့မှာတောင်တင်းတဲ့အသင်းရှိတယ်နောက်သူအဓိကကစားမ Koulibaly ကိုဆက်ထိန်နိုင်တယ် Milik ကိုဆက်ထိန်နိုင်တဲ့အပြင်ဒီ Insigne Dries Martin ကစားမတွေကအရန်ကောင်းတယ်ဒါအပြင်လိုင်လီရဲ့ကစားမ Victor Osimhen ကိုလည်းခေါ်ထားတဲ့အပြင်သူတို့မှာတကယ် attacking ကောင်းကောင်းရှိတယ်ပြီး Lozano ဆိုတဲ့ PSV ကနေခေါ်ထားတဲ့ကစားမလည်းရှိတယ်ဆိုတော့ Napoli မှာနံပါတ်1တောင်တင်းတဲ့ attacking တိုက်စစ်ပိုင်းရှိတယ်ကွင်းလေကောင်းကောင်းကစားနိုင်တဲ့တောင်မန်နေ up and run နိုင်တဲ့ဆန်နာဘက်ကလည်းခူလီဘာလီဥဆောင်တဲ့ခဏပဲ Manalos နဲ့ကူလီဘာလီအတွေးကလည်းတော်တော်လေးမြိုင်နေဆိုတော့ကျွန်တော်ကနာပိုလီကိုတော်တော်လေးသဘောကျတဲ့အသင်းထဲမှာပါတယ်ပြီးတော့မှရိုမာဆိုရင်ပိုင်ရှင်သစ်လက်ထက်မှာအတိုင်းတာတစ်ခုတည်းသူတို့စောင့်ကြည့်ရမယ့်အခြေအနေရှိတယ်ကစားမအသစ်တွေခေါ်ထားတဲ့အပြင်အပြောင်းလဲတွေလုပ်ထားသလိုတစ်ဖက်မှာလည်း AC Milan က Zlatan Ibrahimovic အပြင်ထိပ်တန်းအဆင့်ရှိတဲ့ကစားမတွေကိုခေါ်ထားတယ်ဆိုတော့ AC Milan ကလည်းတဖြည်းဖြည်းနဲ့တိုးတက်မှုတွေရှိတဲ့အခါမှာ AC Milan ကိုလည်းကျွန်တော်တို့စောင့်ကြည့်ရမှာဖြစ်သလို Lazio ကလည်းအမှန်တိုင်းပြောရင်ပြီးခဲ့တဲ့နှစ်ကချန်ပီယံလိဝင်ခွင့်ရပေမဲ့ဒီနှစ်ရာသီမှာ Lazio ဝိဖြစ်တာတော့မှန်တယ်ဒါပေမဲ့ Simon Inzaghi ရဲ့အသင်းကလည်းတော်လေးကိုအားရစရာကောင်းတဲ့အသင်းတစ်သင်းဖြစ်ရှိသေးတယ်ဆိုတော့ဒီနေ့ရာသီမှာ Juventus အပါအဝင်ကျန်တဲ့သင်း6သင်းက CDA ချန်ပီယံဆုကိုချင်းချောက်နိုင်စွမ်းရှိတယ်ခါတိုင်း9နှစ်ဆက်တိုက် Juventus ကအမှတ်ပေးချန်ပီယံဆုကိုနှစ်စဉ်ယူထားတာကလွယ်ကူယူသွားပေမဲ့ပြီးခဲ့တဲ့ရာသီမှာကွန်တေရဲ့အသင်းနဲ့တမတ်ပဲကွာတဲ့အချိန်မှာ Juventus ပေါ်ကို pressure တွေဖြစ်နေပြီသူပြည့် Atlanta ရဲ့ခြေစွမ်းတိုးတက်လာမှု Antonio Conte ရဲ့ Inter Milan ကောင်းလာတာ Napoli အသင်းကလည်း pressure ပေးနိုင်တဲ့အခင် Roma တို့ Lazio တို့ AC Milan တို့လိုအသင်းတွေကလည်းအသင်းကောင်းတွေရှိတဲ့အခါမှာဒီနေ့ CDA ကနောက်ပိုင်းမှာအင်္ဂလန်ပရီးမီယာလိတို့လာလီဂါတို့ထပ်ပို့ပြီးတော့အကျိတ်နဲ့ပိုရှိလာနိုင်တယ်။ဘာကြောင့်လဲဆိုတော့သူတို့မှာအသင်းကောင်းတွေရှိတယ်။ investment ကတဖြည်းဖြည်းနဲ့ကလပ်သင်းတွေကစပြီးလုပ်တဲ့အခါမှာနောက်ပိုင်းမှာထိတ်ကအသင်းတွေနဲ့တိတ်မကွာသွားနိုင်တဲ့အနေအထားမျိုးလက်ရှိနေထားရဲ့ Juventus က favorite ဖြစ်နေတာတော့ Ronaldo လိုကစားမမျိုးရှိတဲ့အတွက်ကြောင့် Juventus ကအမြဲ favorite ရှိနေအောင်ပါ။ Ronaldo ပါတဲ့ကြောင့် Champions League ပြိုင်ပွဲမှာရောပြိုင်ပွဲဆိုမှာသူတို့အနေနဲ့ဘိုးဆွဲနိုင်မဲ့အခွင့်အရေးရှိတယ်။ဒါပေမဲ့သူတို့ရဲ့ရေရှည်သွားမဲ့38ပွဲခီးစဉ်တစ်လျှောက်လုံးမှာပြိုင်ဘက်အသင်းတွေကလည်းကောင်းလာတဲ့ခါမှာ Andrea Pirlo အတွက် pressure ဖြစ်တာတော့အမှန်ပဲဒါကြောင့်ဒီနေ့ရာသီမှာ Fabio Capello ပြောသလိုမျိုး Inter Milan ကပဲအခြေအနေကောင်းတယ်မလား Pirlo ရဲ့ Juventus ကပဲ10နှစ်ဆက်ချန်ပီယံဖြစ်မလားဒါမှမဟုတ်ရှင် Napoli တို့ Atlanta တို့ကရောဘာလို့ပြနိုင်မလဲ AC Milan Roma Lazio တို့ကရောဘလို့စွမ်းဆောင်ပြနိုင်မလဲဆိုတာတော့စိတ်ဝင်စားကြပါ CDA ပြိုင်ပွဲကြီးက2000ခုနှစ်ကာလတွေမှာအရန်ကိုအကျိတ်နဲ့ရှိခဲ့တဲ့ Lazio Roma Juventus Inter AC Milan တို့အသင်း5သင်းလောက်အပြိုင်ဖြစ်ခဲ့တဲ့အနေထားကနေအနှစ်20ကြာမှာတကြော့ပြန်လဲစိတ်ဝင်စားလာတော့မှာပါပိဋကတွေကရောဘယ်လိုမျိုးမြင်လဲကိုမတ်မှာဝင်ရောက်မှတ်ချက်ပေးရေးသားကြပါလို့ပြောရင်လည်းဒီကနေ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပြစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ